capacitor 4 လုံးကိုချထားပါတယ်အကြီးဆုံး4900 UF ကနေအငယ်ဆုံး220 UF ထိစီစဉ်ထားပါတယ်9 volt battery ကိုအသုံးပြုပြီး capacitor ချာဂျင်လုပ်ခြင်းအပိုင်းကိုလေ့လာပါမယ်လက်တွေ့ဆန်းသပ်ပါမယ်ဥစွာကက်ပါစီတာတွေမှာပိုအားရှိမရှိစမ်းသပ်တိုင်းတာလိုက်ပါမယ်။တိုင်းကြည့်တဲ့အခါပိုအားလုံးဝမရှိပါဘူး။အကုန်လုံး0တွေကြီးဖြစ်ပါတယ်။ဒါကိုကျွန်တော်တို့အားသွင်းပါမယ်။ကက်ပါစီတာတွေအားသွင်းတာခက်ခဲတာမဟုတ်ပါဘူး။ဘက်ထရီနဲ့ကက်ပါစီတာအဖိုမှခြေတော့ကိုမှန်ကန်အောင်တစ်ချက်ထိပေးလိုက်အောင်ပါပဲ။တစ်ချိန်သာထိပြန်လို့ပါတယ်။အကြာကြီးထိစရာမလိုပါဘူး။ချက်ထိတာနဲ့လည်းအားဝင်သွားပါတယ်။ပိုအားတွေကိုတိုင်းကြည့်တဲ့အခါနိုင်ဖို့မှာမပြည့်တပြည့်ရောက်နေပါလေ8ဖို့လောက်မှရှိပါလေခြားလုံးတွေကိုတိုင်းကြည့်တဲ့အခါလည်း8ဖို့မပြည့်တပြည့်ရောက်ပါလေကြေဒါတောက်လျှောက်သားပေါ်ဆပ်ပလိုင်းရမယ်ဆိုရင်နိုင်ဖို့ဆိုနိုင်ဖို့အပြည့်ဖြစ်နေပါမှာကျွန်တော်ကတစ်ချိန်တည်းထိလိုက်အတွက်ပိုအားမပြည့်တပြည့်ဖြစ်နေတာပါတိတ်ကြာကြီးလည်းထိစရာမလိုပါဘူးခဏသာထိပြင်ရပါတယ်ဒီအသေးလေးကိုလေ့လာတဲ့အခါကျတော့ပိုအားရဲ့စားသုံးမှုကြောင့်ဖြည်းဖြည်းချင်းပိုအားပြန်လျော့လာတာကိုတရားမြင်ရပါတယ်တရားလေ့လာကြည့်ပါကက်ပါစီတာတွေကိုအားပြန်ထုတ်တဲ့တရားချင်းအပိုင်းမှာအခက်ပါဘူးခြေောက်နှစ်ချောင်းကိုပရော့တန်နဲ့ထိပေးလဲအောင်ပါပဲအမှန်တကယ်တော့တိတ်ကြီးမားတဲ့အလုံးတွေကိုဒါမျိုးမလုပ်သင့်ပါဘူးအန္တရာယ်ရှိပါတယ်အနီးကလေ့လာကြည့်ပါထိလိုက်တဲ့အခါမီးပွင့်သွားတာတော့တွေ့ရပါတယ်ဒါကြောင့်မလို့ကက်ပါစီတာအကြီးကြီးတွေကိုဒီကဲ့သို့လျှော့ရခြင်းမျိုးကိုပြုလုပ်ခြင်းရှောင်ကျဉ်ရပါမယ်